တော်မြတ်သုံးပါးနှင့်ဆရာသခင်ကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးဉာဏ်တော်အားကြီးမှန်း၍ရှိခိုးပူဇော်ပူမြော်မှန်လျော့ကတော်ရသောပူဇော်တနာမစေရနာသရာပညာဝရိယတို့ကြောင့်မိမိတို့လိုရှိအပ်တောင်းတအပ်သောမအိုမသိအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခတ်သိမ်းပြင်းရဖြစ်သောနိဗ္ဗာန်သို့၎င်း1500ကိလေသာတို့ချုပ်ရငြိမ်းရသိမ်းရဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အာထုတ်ဆဲဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်ကြစေတရားပဲမကြည့်တရားပဲမလုံးသွင်းကြည့်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်ကိုဘုရားထားတော်မူခဲ့တယ်ဒီဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးထိုးထိုးထွင်းထွင်းခန္ဓာဉာဏ်ရောက်သစ္စာထိုက်အောင်သုံးမသွားတယ်ကျေးဇူးတော်ရှင်ဧကမဟာပန္တိတမဂုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒေယဥထိတ်ထား၏ဘုရားနုနာနဲ့တိုင်းမှာကျေးဇူးပြုနေကြဖြစ်တယ်ဒီပရိစ္ဆေသမုပ္ပါသင်္ဍန်းကိုဆက်လက်ပြီးတော့ကျေးဇူးပြုပါလိမ့်မယ်ဒီပရိစ္ဆေသမုပ္ပါသင်္ဍန်းကိုအဓိကထားပြီးတာဒီဒိဋ္ဌိယူစင်ကြယ်ပြီးဒီမဲ့ကင်လံပေါ်ပေါက်ပြီးကိုလိုရှိတဲ့ဒုက္ခခတ်သိကင်းငြိမ်းတဲ့နိဗ္ဗာန်ကိုဒီဉာဏ်ချီလန်းသက်သွနဲ့သွားနိုင်ဖို့ရကျေးဇူးပြုတယ်လို့ဆုံးဖြတ်ပါနော်မှန်ပါဗျာဒိဋ္ဌိယူစင်ကြယ်ဖို့ရတာဒီပရိစ္ဆေသမုပ္ပါမရှင်းလင်းတဲ့နဲ့ဖြစ်ဒီဒိဋ္ဌိယူမစင်ကြယ်နိုင်ဘူးလို့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးဘိုင်းမိုင်းနိုင်နဲ့ရေရေတင်တင်ထိုးထိုးထွန်းထွန်းနဲ့ပဲအဆုံးမမပေးခဲ့ဘူးလားပေးခဲ့ပါဗျာဒါကြောင့်ဒီပရိစ္ဆေသမုပ္ပါဆိုဓမ္မစက်လေရဉာဏ်တဲ့ရှင်းမှသာလေခန္ဓာပေါ်မှာမားတဲ့သက်ကာယဒိဋ္ဌိတတ္တရဒိဋ္ဌိဥစ္စေဒဒိဋ္ဌိဆိုတဲ့ဒီဒိဋ္ဌိစင်ကြယ်မှသာနဲ့လမ်းမပြောက်ပြီးလမ်းမှန်ဆိုတဲ့ဒီမြစ်ကြီးမှာပြိဿာဆိုတဲ့မက်ကင်လမ်းမပေါ်ဘူးလားပေါ်လားပေါ်ပါဗျာဒီမက်ကင်လမ်းပေါ်ရောက်အောင်ကြိုးစားပြီးတော့လမ်းဆုံးခီးအောင်သွားနိုင်ရင်ဖြစ်ကိုဒုက္ခကိုသိမ့်တဲ့တွေ့ဒီအရိယသကံတလန်းနိုင်တယ်လို့ဆုံးဖြတ်ပါနော်မှန်ပါဗျာဒါဖြင့်ဒီနေ့ပရိစ္ဆေသမုပ္ပါသင်္ဍန်းမှာကာလသုံးပြဆိုတာမရှိဘူးလားရှိပါဗျာလွန်လူကြီးတော့အတိတ်ကာလလို့မပြဘူးလားပြရှိပါဗျာယခုဖြစ်စေပြစ္ဆုတ်ပံကာလလို့လည်းမပြဘူးလားပြပါဗျာနောင်ဖြစ်လက်တဲ့အနာဂတ်ကာလဆိုတာလည်းမရှိဘူးလားရှိပါဗျာရှင်းအောင်ပြောတော့အတိတ်ပြစ္ဆုတ်ပံအနာဂတ်ဆိုတဲ့ကာလသုံးပြပြထားတယ်နော်မှန်ပါဗျာဒီဘုရားရှင်ကိုယ်တော်မြတ်ကြီးကဉာဏ်နုတဲ့ပုဂ္ဂိုလ်ကြတော့အထေပြဟောတယ်ဉာဏ်နုတဲ့ပုဂ္ဂိုလ်ဒီဘဝမဲ့ဉာဏ်ပူဉာဏ်မရနိုင်တဲ့ပုဂ္ဂိုလ်ကြတော့အထေပြပြီးတော့ဟောတယ်ဒီဘဝမဲ့ဉာဏ်ပူဉာဏ်ရမဲ့ပုဂ္ဂိုလ်ကြတော့အထေပြဟောတာလားဓမ္မဖြစ်စဉ်ဟောတာလားဓမ္မဖြစ်စဉ်ဟောတာဒါဖြင့်ဥစ္စံတို့တရားဓမ္မတွေလွန်ခဲ့တဲ့အတိတ်ဘဝကမင်းဘာဖြစ်တယ်ဆိုတာအဝိဇ္ဇာသင်္ခါရဟုအထေလုတ်ပြီးတော့ပြောရတယ်နော်ဝိပစ္စုပန်ကာလမှာမင်းပဲဖြစ်ရောက်တယ်ဆိုတော့လေဒီဝိညာဏယုတ်သလာယနာဖတ်တာကိုအေးဆိုင်ပုံမချိန်ဘူးလားချိန်ရတယ်ဒီဘဝကသုတိမဏိသေလွန်ခဲ့တော့အနာဂတ်မင်းဘာဖြစ်လိမ့်မယ်ဆိုတာလေဇာတိဇရာမရဏကိုအထေပြပြီးမဟောဘူးလားဟောတယ်ဟောပါဗျာဒီထေပြဟောတာကဥစ္စနုတရားဓမ္မတွေဒီဉာဏ်နုတဲ့ပုဂ္ဂိုလ်ကံနဲ့အကျိုးပြီးယုံကြည်အောင်ဟောတဲ့ဒေသနာတော်လို့မှတ်ပါမှန်ပါဗျာကံနဲ့အကျိုးပြီးယုံကြည်မှသာလေဥစ္စနုတရားဓမ္မတွေဒုက္ခတိရှောင်ပြီးသူပတိကိုရောက်နိုင်တယ်ဆိုတာလည်းရှင်းလို့ပေါ့ဗျာမှန်ပါ
Tisane liore nyane jara utuongi Wiza pisya Adika uzeno dagarama Di techalo lukera la Wiza tenkara lo lukera Di wiza tenkara lo lukera Tenkara pisya Winyana zura uzeno dagarama Di techala pritri nila Di jara poku tadwa parala Dhamma psisin jola Di pritri nila uzeno dagarama Di yaujamima poku tadwa mhodagu Hori mana yuk tala jarana phata wirana sebi Dhamma psisin mepya ula pya Di jara uzeno dagarama Di poku psisin pyawi Dhamma psisin nyan yau ma Tissa ne fiore nyan yan le sompyapa Kami wiza tenkara ga tachala tamuriya tissa Yane jubi khanda ga tachala dukkha tissa Ajisubama uzenu dagarama ni yau ya bwa ma mimi khanda be khin taba do pukkul khanda be khin Di dunya ne pho lo ma la tana ne pho lo ma Tana lai ubaran kan ni ba mala Ni lu jin jin tamuriya tissa pyan chusa ya naga zati jamarana dukkha tissa mya bu la ya Di jaro pukkul phitsin pyo ra la Dhamma phitsin pyo ra Dabiပြုလုပ်ခဲ့တဲ့အကြောင်းကတခြားလားသမုဒယသစ္စာရရှိတဲ့အကျိုးကတခြားလားဒုက္ခသစ္စာပြန်ပြုလုပ်တဲ့အကြောင်းကတခြားလားသမုဒယသစ္စာပြန်ပြီးရတဲ့ခန္ဓာကတခြားလားဒုက္ခသစ္စာဒီကြတော့အခြေပြတာလားတဲ့ဓမ္မဖြစ်စဉ်ဟောသွားတာဒါဖြင့်ဦးဇင်းတို့တရားဓမ္မကြီးအထေဖြစ်စဉ်ဟောတာနဲ့ဓမ္မဖြစ်စဉ်ဟောတာဘယ်ရင်ကြိုက်ယူပြောပါတော့ကြမိနေဦးဆယ်ဖြစ်စဉ်ပြောတာနဲ့ဓမ္မဖြစ်စဉ်ဟောတာဘယ်လိုကြိုက်လဲတို့ပြောတော့ပဲနေရာပြောဥဒ္ဒကြီးအတမထွက်ပါဘူးဘယ်ရောက်သွားလဲဆိုတော့ဓမ္မဖြစ်စဉ်ကြိုက်တယ်ဆိုပြောတော့ပဲနေရာပြောလို့ဒိဋ္ဌိနဲ့နေရတာနဲ့ဒိဋ္ဌိပြုတ်တဲ့အလုံးနဲ့နေရတာဘယ်နေရာပြောဟိုလိုလှည့်မေးလည်းမရဒီလိုလှည့်မေးလည်းမရပြည့်နေရဲ့စဉ်းစားဦးဇင်းတို့တရားဓမ္မကြီးမြတ်တို့ဒိဋ္ဌိနဲ့နေရတာကိုခင်ဗျားတို့ကပြောတာဒိဋ္ဌိပြုတ်တဲ့အလုံးကြတော့အချိန်ဆွဲတယ်မဆွဲဘူးလားဆွဲရတာဒါဖြင့်ဦးဇင်းတို့တရားဓမ္မကြီးအပြောရတော့ခင်ဗျားတို့နိဗ္ဗာန်ကြိုက်တာလေသို့သောခင်ဗျားတို့အပြောတာကြိုက်တာအလုံးနဲ့ကြတာဘုမဒီဘုန်းကြီးမမြင်မှုရဲ့အတိုင်းမကြည့်နေတာပြောပါဘာဖြစ်တာလဲအပြောတော့ကြိုက်တယ်အလုံးနဲ့ကြတာဟုတ်တယ်စဉ်းစားတော့ပြင်ပါဗျာလေးနေပါအလုံးခက်တယ်နော်ဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးဟာဝါသတ္တဝါရဲ့အကြိုက်ကတစ်မျိုးกว่าအရိယာတွေရဲ့လမ်းစဉ်ကအကြိုက်ကတစ်မျိုးသတ္တဝါတွေရဲ့လမ်းစဉ်ကဒီလိုစုံရတာကြိုက်တယ်သူကဆံရတာကြိုက်တယ်စုံလန်းကိုကြိုက်တယ်ဆံလန်းကိုမကြိုက်ဘူးဗျာဒါကြောင့်ဦးဇင်းတို့တရားဓမ္မဒီနိဗ္ဗာန်မွေးလဲမွေးပဲနဲ့ဘယ်နဲ့ကြောင့်ညာနဲ့မတွေ့လို့ဆိုတော့အိုးဘုရားတော်ပြောလို့ပဲနိဗ္ဗာန်သွားခီးကြတော့အချိန်ဆိုင်နေဆွဲထားတယ်ပုဂ္ဂိုလ်ဖြစ်စဉ်နဲ့ကြတော့သိပြောပိုက်တာဟုတ်ဒါကြောင့်ဦးဇင်းတို့တရားဓမ္မတွေဒီပရိစ္ဆေသမုပ္ပါရှင်းလင်းမှသာလေဩပုဂ္ဂိုလ်ဖြစ်စဉ်နဲ့နေပြီးကလပ်ပါလို့ပရိစ္ဆေသမုပ္ပါဝိုင်းကြီးပြီးမှာပဲဓမ္မဖြစ်စဉ်ကိုညာရောက်မှသာလေဒီပရိစ္ဆေသမုပ္ပါဆက်ပြတ်နေဒါကြောင့်အတိတ်ကလည်းဦးဇင်းတို့တရားဓမ္မတွေဝိဇ္ဇာသင်္ခါရနဲ့နေပြီးပစ္စုပန်မှာဝိညာဉ်စနာယုတ်ကာလကရဏဖတ်တာဝေဒနာတဏှာဥပါဒကမ္မဘဝဆိုဒီတရားရှိမျိုးနဲ့မနေဘူးလားမနေပါဘူးဒီအနာဂတ်မှာကျတော့ဇာတိဇာမရဏနဲ့မနေဘူးလားမနေပါဘူးအနာဂတ်ကနေပြန်ပြီးတော့အတိတ်ပြန်နေလို့မယူနဲ့နော်ဝိုင်းပုံပြတော့ဇာမရဏနဲ့ကြုံတော့သိခြင်းနဲ့သိရတာလားမသိခြင်းပဲနဲ့သိကြမသိခြင်းနဲ့သိရတာ
Kemudana, Memudana, Soyimu, Jonjamu, Tondamu, Dana, Tiara. Koka Bidiwa, Doka Domnata, Ubayaga, Tiari, Malawi. Da Agodia choke the Buku Malara, Agua see the Buku Malara. Dami Agua Tamudia. Rajarama, Aweza Pisia. Igani can come and make green major and Namu, Kamu, Mabodia. Well, Nabi Yama Bocos and William Bayman, Breda, and Yamabo, Luki, Yama Bocos, and me, Winnie, Kablani, midnight day. Egatatia Dimia, Mishi, the Dita Bon Yama Boko, Downy, Chowdiri, Jajiri, midnight day. He Drayton from Yama Boko, Drayson do ya Babu Labu, Muya, midnight, and yet Yama Boko Jara. Meet down Mishani, Yindoma. He must do the Jama, Horima, Pisoban, Bratery, Juma, Pibula, Bay. Davi, a wizard and Kara, Parama, a day. A wizard, or a Diziambrana, Young Winer Kajara. Da Nagama Chita Shuba. Nagaga ni young wine for the Disso Bambo Mabo. No more a day beyond the Zulu Pepsin. Single shin. Mula Wizard and Kara, the Chala Day. When you that nine dollars and Napata would not an Ubara, Kamabo, the Chala Disopan. The Disopan, if you don't Nagas with the Zadis or the Kandayas, and also. The Chama Lansoma, Ziambrana Lansoma. Ziambrana Yaude, Alwa see the Bogu Yama, Alwa the Muria, Villajarama, can come in the mate to the horse, command the mate to the Ditan Karaza, Sina Kanuya, can command the mate, Yala Bidoma, Dima Sugi Jare Sudo, Nagagani, Pian Wine Kajaro, Dima Tenkarane, when you summer, Labi the Sudi Jai. Anagagani Piambi the wine, Yisopan, Mabula Po, Yisopani, Anaga, Anagagani, Yisopan, Hiluda wine water. I take Janelu, Mizuna Otai. I take Janu Miabu, Lungami outside Janu to the baby, Odamu. Single Jane. Nine Udeno Viajan Bologna, let him. Yagurum Yaji at Sonkamuya Sobadi Lee Subiro Mahawisaru needed Ika Ponorica Jong Kita Win. When they Gama Mahawisa, oh, the zero to let Kuma Jaris and Vinia Tangan the Bido. Baby, Shimbia Condaria, Aluchi there. Tiny lady, Yanni lady, Goani lady, 80 lady. Era Shimbia Condarin. Niva la Lumilega. Fashion Goro Media, Era Nam, Matias Sueda. Faya Condide, Bide Suda, Bodu Davi Shivanga, Shadow Yayi, Meshi, no? Mawasa, Onati, Yaudega, Mawasaga, me. A Shimbia Gondria, I'm Tangiria, Tiny lady, Yanni lady, Bani lady, 80 lady, so that she did go knit. Hola, niña tomó de con ne, Shimbia con ti, Osta, Piso Bala Sura, Tanga, Matiaso Sura, Wanga, Amy, Betty Maru. Piaco Yaji, Jason, Bonze Sura, Betty. Unyan also in a Madula Day. That is a chain bank can be did, Lushuba. Uludio John would have had one of your suicide, Kalatamata, no woman, no? Dama Dida. I know not Dida or water. Oh, now Yanton Yan to the Dewey's a book you call you Monday one. Maybe you're the 80 lady, Zani lady, Zwani lady, Sudadam, Hobuba, 80 days, Bonzina, 80. 80 days, Bonzina, 80, Diva. Reading that Viale Batura, man, Odamura. Who got Yanzo Soyan of Madula D. Have you to Dida, I don't use it. Bobby knew I don't know the Dinian to tea. They was a good Yanoji to Yard. Artwork and Yanoji, do good and Adodia Cone, the Vado Bocule, Adodia Cone, Howea Duma, Deshi, Urojima. I know Tiwis are Boko Jisra, Yantonia Yare Boko Mulu, Tiwis are Boko Jilu. Elizono Nako, she the Kaita, maybe of Luzani lady, Duani lady, Tiny lady, 80 ladies who are Eranga, but the Asso Sweraba. Via Madiaso Mazulu.
a公地的地的是，年早所有喏，年早么早了，村子里的必须跟他申请的别地没嘞，都这么了。人家庄里的多都500多年那农村的别地没嘞，都都5条报告好了，5条的，报告讲对了没说，老张对没说了，都对。不过你话他脑子里年的东大人了，不啊是一点信仰，真是难打过，丢了的。这把这个年脑子东大没说了，这报告白金白路几万没白路，我的男的别急没，白可以拉没说的，我都丢了的。比如阿多给人家说的，都过来了阿多的公熬。阿多给人家脑子没有了呀，这把到报告里了阿多的公务呀，好呀，这样都嘛没修了些。这里说呢，华人啊，定位在报告里说了，俺公业新的改革，没标的了，工地说了，台年来的，3年来的，多年来的，8年来的说了，俺没得说了吧，哇，他不知道，路线啊，这天嘛，巴拉个马乌萨个没。新边的路半小时没上班的，每年不年也罢不啦，没有我都开，那边阿伯他们的都开，路半小时没上班的，每年不年也罢不啦，就是别个，不对别个那路那半小时7年的别样，因为路说那个的，我年南有干来那怕他为那路包的。但有的时候他就在哪里？路那7年都没保了没？路那但有的那7年干，每年不年家吧？人家说嘞，但有的呢嘞，做哪吧？做哪个？对没标呢？说家伙讲不讲？好个当家的。我年龄短，咱家的出了，但有时呢，我吃一个里头，但有时少比没拉奶，拉奶也拉，我怎么不要分的怎么不要喽？拉奶也拉，拉奶也拉奶的，不拉奶不拉奶不要吧？不咋个拉奶的，路上不要。要变成了要个差别变的，都是谁不开的报告里吧？没来过。我来这种了，就把我身边考了。你也老说光把这个，看了老他的面路个，他看了没你那不太能批比多叫空气出来，我来的，现在考路没下给我没处理的对了。我那乌克兰工业表的来，这个一在来家里，就在上班，现在谁去？你的把谁我给他？我东西你要中啊，哪个了？你单表的，哪家家了？哪批多？100多的，我哪两个把我小了有？到底就表他。我们的，你不理解我，没让我们来呢。地方人来到了把人熬了，我操呢最麻烦。地方人到了过下过阿曼地了，如果过过到了来的听的啦，你看那个要的，当你要喝，我操来了，地方人也是不来出来了，在原里来知道好嘛不？我后面保留了表了呀，这边你还叫了其他过来的，过来的，没留嘞。真的，路单要是说每年不年也能把我们来着，别个，别阿伯地嘛，没地哦，都嘛大单人，都没单人，这些单人呢，都没有了，地路我没有来办呢。顺利开呀，别个是有他们过问的嘛，好的为了那大阿有的很多，这样呢，在那呢帮我们追回一起的。那都看人家要老这个叫做为那批别的没着了，提前当然是的。
ဒီအချင်းပိုင်းခြားကိုပြောတာကိုယ်စားမဖြစ်နိုင်တာတွေပြောနေတာဥသားစုမရစုပစ္စည်းစွန့်ပြီးတော့မှလုံးဝမယ်ဆိုလို့တော့တတိတော်လို့မတတ်နိုင်ဘူးဖေဟာဒီတတ်နိုင်တဲ့ဘက်ကပြောချင်တာကိုနော်ဝိသကာတို့ကြည့်ပါလားဓမ္မဒိဋ္ဌာနဲ့အတူမနေဘူးလားနေပါဗျာဟောတရားဘောရာကျူကြီးကိုနော်ပြောလို့ဘိန်းသားမင်းကြီးတိဆောက်ထားတဲ့ဝိလူဝင်ကြောင့်ပါတရားနာတာဒုက္ခမိုးမှာရှိတာလေမှန်ပါဗျာတရားနာတဲ့ခိုင်ကြတော့ gain တရားပေါ်အာယုံရောက်နေပြီးတော့ gain ခန္ဓာဉာဏ်ရောက်နှလုံးသွင်းလိုက်သောတာပန်မတည်ဘူးလားတည်ပါဗျာပြန်သွားတော့ဟိုဒကမကလက်ကလေးပါလေးကန်းကျူသူကလည်းလက်ကလေးပါလေးဆွဲပြီးတိုက်ထဲဝင်သွားတာပဲသောတာပန်ကသူကဒိဋ္ဌိဝိသိကိစ္စသီလဗြဟ္မာသလာပဲတဏှာမသာမမြည်ပြီပဲငါနဲ့သမီးနဲ့ជីဝါနဲ့ပြောပြောရွှင်ရွှင်နေတာလေသောတာပန်တည်ပြီနဲ့စွန့်သွားတာမဟုတ်ပါဘူးအယူမှန်သွားတာပဲရှိတာဒိဋ္ဌိယူစင်ကြယ်သွားတယ်နောက်သွားဆက်နာတယ်ဝိသကဆက်ပြီးတော့တရားအရာလာပြီးတော့တရားပေါ်မှာပို့ပြီးတော့အာယုံရောက်တာပေါ့သရဂမိလက်ညာပုံညာရတော့လည်းပြန်လာဓမ္မဒိဋ္ဌာကတိုက်ပေါ်ကနေမကျူဘူးလားကျူပါဗျာလက်ကလေးပါလေးဆွဲဝင်သွားတာရှင်းမှုမပြတ်တယ်နေတာသူလည်းကာမရာဂပြပါတာတဏုကရပါရာရှိတာကိလေသာတော့ခေါင်းပါသွားတယ်ပင်နိုင်တဲ့တတ်တယ်တော့မရှိငါးပါးအာယုံကာမဂုဏ်ပေါ်မှာတော့ခေါင်းပါတဲ့သဘောတော့ကိုယ်တော့ပြအပြစ်တော့တော်တော်လေးမြင်တယ်သို့တော့မပင်နိုင်သေးဘူးဗရာဂမိမဲ့ကနောက်ဆက်ပြီးတရားနာတဲ့အခါကျတော့ကိုယ်တော့အနာဂတ်တီးလာတော့ပြန်လာတဲ့ကိုပုံစံကတစ်မျိုးဖြစ်လာကိုယ်တိုက်ပေါ်ကနေလက်ကမ်းတော့မကန်တော့သူကသူတကားလဲအပေါ်တက်သွားပြီးတော့တန်ရှင်းတဲ့အိယာအိခင်းလေးလုပ်ပြီးတော့တယောက်တည်းနေတော့တာလေဘုရားဒီလူများစွန့်ရမယ်ထင်လူများမလောက်တလားလဲမပြောတတ်ဖြစ်လာပါပါဇက်ကဖြစ်ချင်နေတာအလုတ်ကမလုတ်ဘူးဒီကကြီးอ่ะဟမ်လုတ်ပါလုံးမှရကြမှာနော်ဟုတ်လားခင်ဗျားတို့လုတ်ဖို့ရပဲဥစဉ်တော့တိုက်တွန်းတယ်တို့ပေမဲ့ကိုယ်တော့ပြောလို့အကန့်အကွယ်အတားရှိနောက်ရှက်တွေကိုပယ်ရှားပြဖို့ကိစ္စကဒါဆရာတော်ဘုရားကြီးရဲ့ဥပနိဒေအတိုင်းပြောပြရမယ်တာဝန်ပေါ့ဗျာမှန်ပါဗျာဘုတိုင်ကတော့မဲ့ပေါ်ဘူးကတော့ဒီဘုန်းကြီးဘာမှမတတ်နိုင်ဘူးမှန်ပါခင်ဗျားတို့ကြိုးစားမှခင်ဗျားတို့ဝင်နေမဲ့ခင်၅ပါးပေါ်မှာမှန်ပါဗျာဒီမှာကိုယ်တော့ပြောလို့ပဲဓမ္မဒိဋ္ဌာကမိမ့်မတွေးတောင်တွေးလိုက်တယ်တူကလေးသူ့ဘောပဲမကြည်နပ်လို့လားတပါးသောပုဂ္ဂိုလ်ဘောပဲမကြည်နပ်လို့လားဆိုပြီးတော့နှစ်ရက်သုံးရက်အကဲခံတယ်ဟောလည်းမူမပြောင်းဘူးဝိသကတတိယဓမ္မဒိဋ္ဌာကလည်းအကဲခံရတယ်နောက်ကျတော့မဖြစ်ဘူးတယောက်တည်းနေတဲ့အခါဝင်တော့တာအသင်ဝိသကတတိဘယ်လိုဖြစ်နေတာလဲသူ့ဘောပဲမကြည်နပ်လို့လားတပါးသောပုဂ္ဂိုလ်ပဲမကြည်နပ်လို့လားမေးတော့တာပဲဝိသကတတိယမပြောကောင်းဘူးဆိုတာသိတယ်သို့တော့မပြောရင်သူတို့ဆူတောင်းပဲကူပါရမီပြည့်ပဲဆိုတော့ရင်ကွဲသွားပြီအဲ့ဒီမှာမပြောကောင်းမှုဆိုတာသိညာတော့လားဓမ္မဒိဋ္ဌာငဲ့ပြီးတော့တခြားကြောင့်မဟုတ်ပါဘူးတရားရဲ့ကျေးဇူးပါအနာဂามိမဲ့ကကျေးဇူးပဲအနာဂามိမဲ့ဆိုတာလူပြည်၅ပါးအာယုကာမဂုဏ်တွေမဟုတ်ဘူးနတ်ပြည်6တက်ရှိတဲ့၅ပါးအာယုကာမဂုဏ်တော့မပြစ်မှားတော့ပြစ်မှားတယ်စိတ်ကူကပြစ်မှားတဲ့စိတ်မရှိတော့ကိလေသာကိုမက်ကပယ်ပြီးသားဖြစ်သွားတာမှန်ပါဗျာအဲ့တော့တရားရဲ့စွန့်ရည်သားဒီထက်ပါလားဒီတရားကယောက်ျားတွေကျင့်ရတာမိန်းမတွေရောကျင့်မရဘူးလားယောက်ျားရဲ့မိန်းမရဲ့မဟုတ်ပါဘူးတကယ်ကြည့်ရနိုင်တယ်ဒီတော့တက္ကမကဘိက္ခုနီမလှုပ်ခြင်းနဲ့ဖြစ်လာတာဘာလှုပ်ခြင်းဝိသကတတိကငါဘက်ကပါတဲ့ဂရီ40မင်းဘက်ကပါတဲ့ဂရီ40မင်းပဲအုပ်ချုပ်ပါတော့ငါ့ကိုမောင်ကြီးတယောက်လိုဓမိတနတ်ပြီးကျင်းတ်ပြီးမင်းနောက်အိမ်တော်ပြုတယ်ဆိုလဲပြုပါတော့အကုန်ခွင့်တော့တာပြုပါဗျာကြည်စမ်းကိလေသာအပူဓာတ်အလောင်ဓာတ်တွေငြိမ့်သွားတော့မဲ့နဲ့နေရတာချမ်းသာမှန်သေးတော့အပူဓာတ်အလောင်ဓာတ်တွေလက်ခံသေးလားလက်ခံပါပါဗျာခုတော့ခမရတာအေးတာနဲ့ပူတာဘယ်နေရာပြောဟမ်လူကြီးတွေမြည်ရတာတော်တော်ခက်ပါတယ်ဘုံမတို့ဘယ်နေရာပြောဟ
The guy in my meal did. No, I take that in the same man. Oh, Kong in Nigeria, kill it at it, but I'll be a little. Now they machine to be made. Nothing they do like the Ramadora. The me only a people call me. So I'm a miracle. Oh, I do take up nothing for my dinner. I did take up. You go up in the deed. Yes, the I take a blue body. I get look to light in the Gajiba light. I don't the lower mirror, the guardian at Tola, Tola and the Shiro immediately, with them. A John Madeline, the guardian at Tola, the Jindy, Peruvian the Yara cow. Can they do that? They do that. Who near do it? Who near do it? They do it. Beluvio. And I will see it, that is it. You go in the Europe, Mamma Jojo Lesio, Comado, go see the Doyan Lord, do you only go see it? Who near Joya Beluvio? What talk up to be? You see in the Joya, dear Beluvio. Anyway, Sinza, these are Sinzama, no? You know, they are Jesus, Kilida, Buddha, long that day. Long Monday, either Jaitabo. The gay, long Monday, either Jaima, no? Long Hara would say that you are eating Malana and Lou. Lavama. Eddie Madu of Yolado with a car. He will see Sicilian and the Madina. To cut a big on my lodging, said Happy. Sinza, look out of the Dualejana, my said Happy. Paritna with a pata, Meli, Sapita Yanda. The car Arata Meja, the Carabida Domo, Tapita Pita, Sudan. That is the Alichva. That's a horror amount. He died Sicilian in no? Eddie, the gay Jews are in your giant in my making King Yijira. I do a Yajari, do Noga Boa Laya, I do a Dinian Sea. I made Dinia, do she a man, do she at time, the Gamadi, Kanaru, Menya Bunyango, a dog weaver. Do a Juju Zaza low down, would the alley dine low down, huh? So, Mamma Biono, the Bunia, Belimoni, Geka, or Sinza. The other name, a brewer change at that time. Sinza. Mutia will not go and mute me and mute a very mute a bay. You don't know the ocean now. The pen I asked for that, Jalo, not the ocean. They out of Google, develop your money. Naya said, no, when you choke on me. Caesar. You know, you are looking yours, son, I look there, Kaya, son. I long below ye, and how they Chani visit to see Ayo in that Nayos in the Senate. Tajin, many of Bunyanga, Kekeluna, Nayos in the Aja, Miana. To Georgia Government, no. Nayos and Toro, good Georgia Government. Within the Garamari, the Glutan, Nephew, the Luciarudi, and Sonanama. He came out of many of Bunyayam, but Jews are also a wine boat, one Gmail out. The Daniel is on their low bars with all the
ဝေဒနာနဲ့တဏှာအစမှာဖြတ်ရပါလားသိပါဗျာဒါမဲ့သွင်းရမှာခန္ဓာထဲမှာဒါဒီပရိစ္ဆသမုပ္ပါဒ်နဲ့ပြောတော့ဝေဒနာနဲ့တဏှာအစဖြတ်မယ်အရှိကိုပြောပါဆိုတော့ခမည်းတော်ခန္ဓာထဲကတရားပေါ်ခမည်းတော်ဉာဏ်နဲ့အရိယပေါ်မှာကိန်းနဲ့မဲ့ခင်၅ပါးနဲ့ရှုတဲ့အချိန်မှာဒီဘက်ကတဏှာဥပါဒကံလာသည်ဒီဒါတန်ရုံးစဉ်စွန့်တာလွတ်တဲ့အခိုက်စွန့်မလွတ်ရင်တော့ခင်ဗျားတို့ဝေဒနာပစ္စယဝိညာဏပစ္စယတဏှာနာမပစ္စယတဏှာယူပပစ္စယတဏှာလည်းဖြစ်နိုင်တယ်လို့ယူပါဒီဝေဒနာပစ္စယတဏှာတစ်ခုတည်းဖြစ်နိုင်တယ်လို့မျိုးဖြစ်စဉ်နဲ့ပြောရင်ဝိညာဏပစ္စယတဏှာလည်းဖြစ်တာလေနာမပစ္စယတဏှာယူပပစ္စယတဏှာလည်းဖြစ်နိုင်တယ်နော်ဒါဖြင့်ဥဒ္ဓါကြီးဥထုံးအောင်ကြီးတန်ရုံးစဉ်စွန့်တဲ့အလုပ်ဆိုတာဘေးကဒါရီမယားရီပစ္စည်းဥစ္စာတွေပြောတာလားကိုဝင်းတဲ့ကတဏှာကိုပြောတာလားကိုဝင်းတဲ့ကတဏှာကိုပြောတာပါဗျာဒီရဟတန်တတိအမှကြီးတို့ဒီဘောင်းနေရောင်းနေကိုပဲတန်ရုံးစဉ်ကြောင့်ကိုပဲဘုရားရှင်ငိုးကြည့်သွားတာမှန်ပါဗျာဘုသူအလွန်ချင်းပြန်လို့တဲ့ကာကြီးဒီမှာလေးပြည့်စည်သွားတော့အလွန်တုံလို့ပြီးတော့ဘုရားရှင်မပြေဘူးလားပြေပါအဲ့ဒီမှာတန်ရုံးစဉ်စွန့်တဲ့အလုပ်လုတ်လိုက်တော့မဲလေးတံဘိုးလေးတံရပြီးရဟန္တာဖြစ်သွားတော့ဘောင်းနေနှောင်းနေနဲ့ကိုဖြစ်သွားတာမှန်ပါဗျာစဉ်းစားမှန်ပါဗျာတန်တတိအမှကြီးတို့လေမှန်ပါဗျာဘောင်းနေနှောင်းနေနဲ့ကိုရဟန္တာဖြစ်သွားဒါကိုပဲနောက်ဆုံးမယုံမှဆိုလို့ဒီဘောင်းနှောင်းနဲ့ပဲတခါတည်းတကူပြပြီးဘုရားကိုကြည့်တော့ဥခိုက်ပြီးပြိဋိဘံစံသွားတာလေမှန်ပါဗျာဒါဆိုလူဝတ်က9ရက်တည်းမှာကိုမနေနိုင်ပဲကိုရဟန္တာဖြစ်ရင်စဉ်းစားပါကိုဥက္ကာတိနာတို့သူ့ဇာပွဲရနေတာမှမဟုတ်ဘူးလူပေါင်း900လောက်ရှိတယ်လို့ဆရာတော်မိတ်ရှိတာပဲဟိုအတောင်60ဘောဝါတောင်60ဘောမှာကနေတော့မှအတိတ်တဏှာလဲဆိုပြစ္ဆုတ်ပံတဏှာလဲဆိုအနာဂတ်တဏှာလဲဆိုတဏှာ3ချက်တန်ရုပ်ပြင်ဖြတ်တဲ့အလို့ဟောလိုက်တာဟိုအတောင်60ဘောတွေရဟန္တာဖြစ်တာမှန်ပါဗျာဒါစွန့်တဲ့အခိုက်မှာမဲ့ဝင်လို့ရှိရင်ဒီမက်ကရင့်ကျင်လောဘုဒ္ဓရာမဲ့ကျေးဇူးပြုမယ်လေမှန်ပါဗျာဒါဖြင့်ဘေးကတကယ်ရှိနေတဲ့သားတွေတမီးတွေပစ္စည်းဥစ္စာယရနာတွေစွန့်ပြီးလာခဲ့ရမှာလားဉာဏ်နဲ့စွန့်ရမှာဗျာတကယ်ဉာဏ်နဲ့စွန့်မှာဘယ်လေဒီလူစွန့်လာမယ်ပြောတာမှမဟုတ်ပဲဘုရားကဟုတ်တယ်မို့လားမှန်ပါဗျာဒီကတော့ပြောတရားကဟုတ်လားဉာဏ်နဲ့စွန့်လာမှာတကယ်တရားနဲ့စွန့်နိုင်မှာနော်မဟုတ်ကြောင်လိမ်မှာဖြစ်နေမှာဆိုရတယ်မှန်ပါဗျာကြောင်လေးကလူနာပော့တာနေတဲလိမ်ပါတဲလိမ်ပါတယ်လို့ကြောလေးပုတ်လိုက်ပါလေပုတ်လိုက်တော့လူနာမခွာကြိုက်တတ်တဲ့စာမတွေ့သေးဘူးဟုတ်လားကျွဲ့လည်းမြင်ရောအနာနေတာလားဝုန်းစုထားကုန်တယ်အဲ့ဒါကိုဘေကကြောင်လိမ်မှာညံနဲ့ပယ်တာကတော့ကျွဲ့မြင်ပြီးနဲ့စားလို့လည်းစီနာမရှိတော့ဘူးမှန်ပါဗျာဒါဆရာတော်ကတိတိကျကျစမ်းတတ်တယ်ညီပြောထားတာမှန်ပါဗျာဥဒ္ဓောကပဲထဲတာကျောင်းလေးမှာမဟုတ်မနေ့ကုဥက္ကဋ္ဌမိအောင်ဖမ်းလာလူကြောင်ကြီးပဲပြေးနေတာလေကိုဆရာတော်ကြီးမှလွတ်အောင်ရှောင်းလာတော့ဒီဘုန်းကြီးလောက်တော့သူအပြော့ပေါ့လေနောက်လည်းပြေးရှောင်းမှာပဲထင်တယ်ရှောင်းပါဗျာမရှောင်းနဲ့ရှောင်းရင်အဝိုင်းကြီးပြေးသွားမယ်ဒီချမှတ်ပါလူကလူတန်ရစေမစွန့်ဘဲနဲ့တော့ဘယ်လိုမှမဲ့ညာပူညာမရဘူးဆိုတာခါချင်းချင်းပြောတော့ခင်ဗျားတို့ဝိပဿနာအလုပ်မလုပ်ဘဲနဲ့မဲ့ညာပူညာမရဘူးပြောလိုက်တာမှန်ပါဗျာဒီဝိပဿနာအလုပ်လို့မှတန်ရုံးစင်စွန့်တာကိုစွန့်လို့မှမရဘဲနဲ့မက်ကမှပင်နိုင်တာမှန်ပါဗျာမက်ကကိလေသာတတ်တယ်ဆိုတော့ကိုင်မနေ့ကဦးဇင်းတို့ပြောခဲ့တယ်ဟုတ်လားဒီဝိပါကဝေအကျိုးပြီးခန္ဓာတွေကဟောလက်ပေါ်အောင်လို့ဟောဒီကိလေသာဝေကာမဝေဟိုဘက်ကအကျိုးပြီးဝိပါကဝေဝိသုံးပါမလွတ်ဘူးလားလွတ်မှန်ပါဗျာတကယ်လို့ရင်တကယ်လွတ်တယ်နော်လွတ်ပါဗျာဥထောင်တကယ်ကြိုးစားပါအားလုံးပေါ့ဗျာတကယ်ကြိုးစားမှတကယ်ရနိုင်တာမကြိုးစားပဲနဲ့ရတော့ခင်ဗျားတို့ဝိပဿနာမဲ့တောင်ပေါ်ဖို့မလွယ်ဘူးဗျာဝိပဿနာမဲ့မှာမပေါ်တဲ့ပုဂ္ဂိုလ်အလောကုတ္တရာမဲ့ရဖို့ရသူ့မှာအခွင့်အလမ်းရှိသေးတယ်ရှိပါဗျာဒီဒါကြောင့်ဝိပဿနာမဲ့ကဥပ္ပဘာကမဲ့ရှိပြည့်မဲ့လို့ခေါ်တယ်လောကုတ္တရာမဲ့ကပစ္စာဘာကမဲ့နောက်မှပေါ်တယ်ဝိပဿနာမဲ့ကအနန္တရပစ္စည်းလောကုတ္တရာမဲ့ကအနန္တရပစ္စည်းရဲ့ပစ္စုပ္ပန်ဒီလိုလဲနီးမျိုးမျိုးနဲ့ဆရာတော်ဘုရားကဝိပဿနာမဲ့ရှိသွားရှိတဲ့ပုဂ္ဂိုလ်မှလောကုတ္တရာမဲ့ရဝိပဿနာမဲ့ရှိသွားမရှိဘဲနဲ့လောကုတ္တရာမဲ့ရာယုထုံးစံမရှိဘူးရှင်းတယ်မို့လားရှင်းပါပြီဒါမဲ့ဒီခင်ဗျားတို့တခြားတတ်တာလားကိလေသာတတ်တာလားကိလေသာတတ်တာပါ
càng ngon mà phép bùn là làm gì kỹ lì này càng về đây cháu sẽ có kỹ lì ta cháu sẽ có na cầm nhá đuôi cháu đã càng cháu đã sinh ra gì càng ngã tu lúc trên đường lô à là kỹ lì ta cái chế lệ để đánh lô à kỹ lì ta mấy biết để đánh càng ngã đi khán này sao à kỹ lì ta lại yo càng ngã ở đi cả mà phê bùn là phêဒါဖြင့်ဦးဇင်းတို့တရားဓမ္မတွေအလုတ်လုတ်ဖို့ရပဲအရေးကြီးတယ်အလုတ်မလုတ်လို့ရှိရင်တော့ဒီပရိစ္ဆသမုပ္ပါဘယ်နည်းမှမပြတ်ဘူးဒီဝိပဿနာမဲ့ဝင်တဲ့မကိမ့်မဲ့နဲ့လဲကိလေသာဝကာမဝအကျိုးဝိပါကဝရှောင်လို့လွတ်ပါဒါကြောင့်ဦးဇင်းတို့တရားဓမ္မတွေအလုတ်လုတ်ပါဆိုတော့ gain ကိုနေ့ကလည်းဦးဇင်းတို့ပြောခဲ့ပါတယ်တရားကုံ6ပါးဘုရားရှင်ကိုတော်မြတ်ကြီးအလုတ်စဉ်ဟာဗိဓက3ပုံမှာအကုန်ချုံးလိုက်တော့တရားကုံတော်6ပါးတဲ့လားဝင်ဟိုသုတ်ဝိနည်းအဘိဓမ္မာဓမ္မခန္ဓာ7,400ဆိုတာဒါဒုက္ခတော့ဘဂဝတာမောပဲဒါဘုရားကိုတော်မြတ်ကြီးနိဗ္ဗာန်ရောက်အောင်သီလသာနာသမာဓိသာနာပညာသာနာကိန်းအောင်ဒါဗိဓက3ပုံချုံးလိုက်ဒီသာနာ300ကိန်းအောင်အဆုံးမပြီးသွားတာလို့ဆုံးဖြတ်ပါမှန်ပါဗျာဒီသာသနာမှတော့တည်းပြင်ကိစ္စကိုရည်ရွယ်ချက်မပါပါဘူးမှန်ပါဟုတ်လားတော့ဝိနည်းပိဋကကသီလသာသနာတော့ကိန်းလို့ပဲသုတ်တံပိဋကကဟုတ်လားကိုယ်တော်ပြောလို့ပဲသမာဓိသာနာပညာသာနာတကယ်အစ်စ်ကြတော့အဘိဓမ္မာဆိုတဲ့တရားကိန်းမှသာသနာအစ်စ်ကိန်းသွားမှာအဲ့ဒီတော့ဦးဇင်းတို့တရားဓမ္မကြီးဟုတ်လားတန်ဒိဋ္ဌိကိုမလာဘူးလားလားပါဗျာတာမန်ပတ္တိတာပေါ့တာမန်ကိုယ်တိုင်ဆိုတော့လောကီမဲ့ခင်၅ပါးကိုပြောတာဒီခန္ဓာကိုယ်ကြီးကိုပြောတယ်လို့မယူနဲ့ဟုတ်လားဒီမဲ့ခင်၅ပါးပေါ်အောင်လုပ်ပါကွာတာမန်ဟုတ်လားပတ္တိတာပေါ့ဒီမဲ့ခင်၅ပါးပေါ်မှာကိုယ်ရှိကိုသိမူလကရှိနေတာကခမရတို့သိနေတာယောက်ျားမိန်းမရှိတယ်လို့သိတယ်ခုဒီတန်ဒိဋ္ဌိကိုဆိုတဲ့ဉာဏ်မျက်လုံးနဲ့ကြည့်ရင်ယောက်ျားမိန်းမပြောက်ပြီးအရှိဆိုတဲ့အနိစ္စမေကဒုက္ခမေကအနတ္တမေကအဲ့ဒါတန်ဒိဋ္ဌိကိုအရှိနဲ့သိတယ်ဆိုတော့အရှိကပဲတကယ်ရှိတာကယောက်ျားမိန်းမရှိတာလားအနိစ္စရှိတာလားအဲ့ဒီအိဋ္ဌမြင်နေတာခမရတို့ဟောတန်ဒိဋ္ဌိကိုမာမန်ပတ္တိတာပေါ့မာမန်လောကီမဲ့ခင်၅ပါးနဲ့ပတ္တိတာပေါ့မြင်အောင်ကြည့်ပါကွာကိုယ်ရှိကိုဒီလိုတန်ဒိဋ္ဌိကိုဖြစ်ရင်ဘာဖြစ်မလဲအာကာလိကောအခါမလင်းအကျိုးပေးတယ်ဆိုတော့ပရိစ္ဆသမုပ္ပါမပြတ်ဘူးလားပြတ်တယ်မှန်ပါဗျာနော်ပရိစ္ဆသမုပ္ပါပြတ်တာဒုက္ခဆက်ပြတ်တာလေမှန်ပါဗျာပရိစ္ဆသမုပ္ပါပြတ်တာဒီတခြားလားဒုက္ခဆက်ပြတ်တာဒီမှာကိလေသာဝမသိဘူးလားဒီဘက်ကကာမဝချုပ်မချုပ်ဒီဘက်ကဝိပါကဝအကျိုးပေးမသိဘူးလားသိဟာဝတ်သုံးမှကျွတ်ရပါလို့ဆိုတာဆူတောင်းအောင်မလားတန်ဒိဋ္ဌိကိုဖြစ်အောင်လုပ်အောင်ဒါကြောင့်ဥပါဝါနာတို့ကြတော့ဟုတ်လားမေးတာကိုကတန်ဒိဋ္ဌိကိုဆိုတာဘာကိုတန်ဒိဋ္ဌိကိုခေါ်တာလဲဟိုဒုက္ခတော့ဘဂဝတာတော့မောတာဘုရားကိစ္စဆိုတာသိပြီးသားသူတို့ကြည့်ရမယ့်ကိစ္စကတန်ဒိဋ္ဌိကိုဦးဇင်းတို့တရားဓမ္မတွေကြည့်ရမယ့်ကိစ္စပါလေဟေးသူမြတ်ပါးစပ်လမ်းမဆုံးပဲနဲ့ကိုယ်ခန္ဓာရှိကိုယ်ဉာဏ်နဲ့လမ်းဆုံးမှာဆိုတာတန်ဒိဋ္ဌိကိုဟုတ်လားကိုယ်ရှိကခိုင်ခင်ဗျားတို့တခြားရှိတာလားအနိစ္စရှိတာဒါဖြင့်အနိစ္စရှိလို့အနိစ္စမြင်တန်ဒိဋ္ဌိကိုတန်ဒိဋ္ဌိကိုဖြစ်တော့ပရိစ္ဆသမုပ္ပါမပြတ်ဘူးလားပြတ်ပြတ်တာဒီတခြားလားအကာလိကိုနကာလန္တရိဝိပါနကာလန္တရိကာလမချပဲဝိပါကောအကျိုးပေးလိမ့်မယ်ကွာအခုရှုအခုကိလေသာတိုက်ပွဲအနိုင်ရတာမှန်ပါဗျာအခုရှုရင်အခုအိဋ္ဌမြင်ဥထုံးအောင်ကိလေသာကိုကျွတ်မကျွတ်မှန်ပါဗျာကာမဝတ်သိမသိဝိပါကဝတ်သိမသိမှန်ပါဗျာဒါဖြင့်ဝတ်သုံးမှကျွတ်ရပါလို့ရှုတောင်းနေမှာလားတန်ဒိဋ္ဌိကိုဖြစ်အောင်လုပ်ရမှာဟုတ်လားခင်ဗျားတို့ဘုရားရှိသွားပြီးတော့တန်ဒိဋ္ဌိကိုအကာလိကိုသွားပူဇော်တော့တရားပူဇော်တော့ဒါဓမ္မနုတ္တိကိုမှန်ပါဗျာကုသိုလ်တော့မရဘူးမရပါဘူးလိမ့်ပါတရားပူဇော်နေတာဓမ္မနုတ္တိကသမထဘူးဝိသောအကြောင်းဖြစ်မယ်လီသောအကြောင်းမဖြစ်နိုင်မှန်ပါဗျာဝိသောအကြောင်းကတော့ဘလောက်ဝင်လို့မပြောတာတကယ်လို့ရရင်တခါတည်းအခုတန်ဒိဋ္ဌိကိုဖြစ်အခုအာကာလိကိုဖြစ်ပါပဲလက်ငင်းအကျိုးပေးလို့ချင်းတန်ဒိဋ္ဌိကိုလုပ်ဖို့မှန်ပါဗျာဟုတ်တယ်မို့လားကိုင်းခမရရတဲ့ပါဠိဆဲဆိုပါအေဟိပတ္တိကောအေဟိလာပါပတ္တရှုပါအေဟိကအရှုကပတ္တကရှုညာဒီလိုလဲဆရာတော်ဟောတာရှိတယ်တနည်းအားဖြင့်အေဟိပတ္တိကောဆိုတာအေဟိလာပါပတ္တကျုပ်ပဲလူဖြစ်နေတယ်ကျုပ်ပဲလူပြည့်နေတယ်ဆိုတာအရှုခံကခေါ်တယ်ခ
Korago let them like it, and Nana like it, Didi never like it, Niana like Basra, and Dedico. Dilu lay Akalico, Kamli, Juma Bula baby. Damn you, we better not Benia, Hoge, Rosuro. The Habu no Chobani. That's Yaro at Didi Jaja Jangua. No soon Tongo at Tossen Naku. Oh, Otaji Utono, Nare level, July La. Konyagani, the Sadoyati, Choyagani, Sadoyati, Oda. Did you have a data Johnny? We know at a thousand, lazy lonely. See about it. Look, don't know. And yoga built on a Nina and a religion. I don't know, I do any. Yoga, I take the don't know about it. Luan is a yoga, Nina, sometimes with a canal, wood thought. Mugula Webber. Udo of Yaudan and Nina and a religion. See the Basula. Secret Kanye. But you're about that the Vidam of the Rivira. You look shit a little, but you know Ogati. She was here. She didn't. The yoga and the yoga built a religion. Me name, no? Me name, no, that he beat it. Yoga built and a yoga and the yard and a religion. Pure of any of you. Meaning, the hell of your Sojilia. Yes, I'm a pure. Guy, Utoyano Amare. Nephew, Jada, 20 days at a junior to let me cut Luma Yam. Oh, cut you, Lulu Yam. Oh, call on 10 kangaroo of Nephew. Now got the water. Halipjana Boko. Now go to Halipjana. Roger Punji, Magongu, and Roger do you take and you sauce on it. You put your Yara Moguno. Let do be Jira. Medula. When they are pure. Yoga and Yara Gina. I don't care to know. Nyanne Twima. The loud theatre on yoga. Get on Maluchi Musula. Since I've been a Diludiari Diamati, Manaya, Madia, Magia, Bogurima. Who do not let them go over good Yara go Gina. Who an abjabu will say Kugomopo. Do not let the Kuniara go, the Daisy and the Daisy, the Daisy and other Daisy. I said Daisy will Browsy would. The Enaku over to Juzania. And Abjabu. Say Kudomopo. Who told it? The Larabugo or a Nashiman Ledida, and not Jalsila Dida. Kura Makura of Lukesa. Todo Kura never could have Benianiara Bio. Kedida. Piana and 2D Dama, the thing they are neighbor giant. They think on the out in it. G. Senza. Who Madida Bogora do now about that Bomambi do Segu Mashal. Who did a Bogora Dama? How do you say I get an Abjauda? The Piazus in the Sona. He said, Doma do let Joga Joma. Can't be said of Boma. Majale Boma, Jale Boma. Kili da Joma Jada. They get good no Jodu. They get down to Yoga Joma and Bogo Jada. Kili da a long canyon there. Who go along Macanyan, longer than a long Macana, Benia near a giant. Let a little hungry body ball. Do careful, go get her go a dog care. Since I had that old idea, boy on top and get big. He seen without burning yoga down their book. They are much. Kuroji let the sit down to build up, eh? You know, but the Gozoraga. A sugar, he lava, but the sugar. Joe Luciani, Joe Luciani. We not could Kanzara get some sugar. Don't get the Giza to tell my Paula. Ah, do a Juma. Kanzara Giza or Jobia Giza or Shiva.
Era kamya miao jiba. Dama wina pisia dana malama. Wina pisia pinya kaili ni. Bali do lu. Piola. Nyamalu siang piola. Siang piola. Tua komeli. Kai kamya ni sezaji na takaraga wina sezaji. Oh, duma tidak ada kena jiu. Mau amnya tadi tu sutang beri. Jizan. Tidak ada kena jiu. Udah le dong ada. Di bunyi le. Dong ada. Aku nombor di kena je jauh menuju sakit. Kerja lah dia kerja. Tu balu tidak. Le boleh ada aduh. Majinai. Kau sih kena le mata bulat damal. Ha, tapi tu buzo ni amalah. Tu kuat neon saya mah. Tu kuat neon saya mah bukan. Tu tak ada buzo ada beri apa. Dame dunia buzo de solo. Usiaro uma beli lu. Udah ji. Fising kaki tu. Bio uma siapa. Nah, ono bio ramu bau fising. Oh, gua no bio lu. Ini jaro, itu jauh lagi lu betul. Buat habis tu, nuali di bali di, leli de kita. Muslim mama, tahu tak mesti belah sih. Lemli kan dekara, meli nyesu nyendu line, kalau besi sing line, cuy bi joli pupon ni lo. Dekat asyik dekat kau yang ada tiada dah. Betul mula tiada. Asyik dekat kau yang ada tiada. Jadi jajar oh, leli media kodoh le, meli tu lah biar cieni, jodoh lah, kuasil lah, don lah, miu lah, melu lah lo. Senza. Tu ramai usaha aku tu berisha. Tu terkenal ni bila kodoh lah, tu lah biar cieni. Amang orang leli media kodoh. Era malan duit ni yang nari, dekare, judi lah, kuasil lah, don lah, miu lah, meluhu lah. Lauda, hoyau dah jalan leli kan. Bule kami harus tamer tanah ini ni. Kan jubilia sampuan lah, atokliya jiran. Ngalulu sidila. Balauda. Kurang umma dan tu balu dah, jauh kuasit, don lah, miu lah, ini apa yang miu ni? Leli kami ni apa yang miu ni? Ula deni, beni ajau mah, ati kami ni ajau mah, eri tu yang gue, tu dia ngata, baru mah jauh ni ada, kuasit ni ada, tu je. Minta orang mai bala, min bahasa bau ni tu, udah aja biar orang, kuku biar ni. Dua ambil, kuku biar. Dia ada boleh tujuh je. Min bahasa bau ni, min dorong ku mai bala, mai lu dorong tani bala. Oh, tapi tu buzon ni lah. Asali ni buzon lah, wakili ni buzon lah, taikri kagli ni. Mesui sehari ni era aku buzo biru baru, judi lah, kuasil lah, don lah, miu lah, ngalah siang. Kuku biaran, baru mah biaran. Siang lu mau dah dia. Hai tapi era nanti di kau celu lah. Mesti agak lu cuma biru. Cisan. Tapi so mama aku berdekat aku. Dekat zaman suji lagi kiri dah. Tapi anai ni ada je, sungji tu ya. Kalau dia thay ni cuma, kana biar je. Nyang kilo ni. Nak boleh di kana kat yang mesti pau biar ni dah. Dan nyang kila lu ni. Tinya aku, kana aku lu mesti aku dah. Kana ada di kani. Kulu janya biar ramai sih. Kana ni biar ni dah. Gua mana aja mau tu dua nak biar, mau biar le, hola. Tu tapi dah mana dah ni. Kusi mana dah je dah malu tu bawa dah tu joni lah. Era guna ni, nyani yang ni. Nego wale di kana dia, dia mesti pau biar ni dah. Tandai di ko, making kelu ni ada bala. Tu nai manga agali ko sudah. Kamle jubeji jaro ma. Biasa gua, min biar ni ngah nyane usi lagi.
ဒီလူလိုက်ရမှာအခုတော့ဟိုကလည်းပြရတခါလေမျက်နှာဘာဖြစ်သွားဟမ်တို့လေဒကမာကြီးတွေကတော်တော်လေးကြိုးစားပြီးလိုက်ဒကာတွေကတော့တခါလေးကိုမပြောနဲ့တရားထိုင်တဲ့အချိန်တယောက်ကို TV နဲ့ရိုက်ထားကြမှာ9မိနစ်လောက်ဘာပုံစံပေါ်လာမယ်ဆိုတာသူတို့ကဒကမတွေပဲသွားရိုက်တာဒကာတွေပဲရိုက်တာကနေတယ်ရိုက်တော့ရိုက်ပါတယ်မဲ့နေတဲ့လူမရိုက်ဘူးပြုံးနေတဲ့လူရိုက်နေတော်တော်ခက်ရနေတာဒီကလည်းပြောကျင်တာသူ့ရိုက်กว่าလို့ပြောတော့ပြောကျင်တယ်မပြောပါဘူးဝါကြဥထုအောင်များရက်လိုက်ရင်ပုံစံကိုသိပ်ပေါ်တာဘယ်ပုံစံပေါ်မယ်ဖြင့်ဆရာတော်မက်ဆေ့ချ်မှာပြုံးတာမပါဘူးกว่าမဲ့တာလည်းမပါဘူးငခုမှန်မှန်လေးတိုင်းနေရမှာဟုတ်တယ်မို့လားကဲခင်ဗျားတို့တရားကုံတော်ဆက်ယူပါဩပါနိယိကောအတ္တနောစိတ်တံဥပမိတာပောဒုက္ခသစ္စာခေါ်တဲ့နောက်ကိုလိုက်กว่าဒါမှနောက်နိရောဓသစ္စာခေါ်မှာခင်ဗျားတို့နိရောဓသစ္စာကတိုက်ရိုက်ခေါ်နိုင်ရတာဟာဒုက္ခတအန္တံကရိတ္တိရုဏဝတိသုံးမှာလာဒုက္ခခေါ်ရာကိုလိုက်နေနောက်ဆုံးဟောဒုက္ခဆိုတဲ့မောက္ခဆိုတဲ့နိဗ္ဗာန်ငါကြည့်နေမင်းချမ်းသာမျိုးစုံပေးနေဟောခုတော့ဒုက္ခခေါ်တာမလိုက်တဲ့ပြင်ပြောလားဒုက္ခကခေါ်တယ်ခင်ဗျားတို့ကလိုက်တာနဲ့ကန့်လန့်လောက်တာနဲ့ဘယ်တင်းကများဘယ်ကလာနိဗ္ဗာန်နဲ့တွေ့တော့မှာလဲစဉ်းစားအတ္တနောစိတ်တံဥပမိတာပေါ့အရှုကံကဆွဲဆောင်တဲ့တန်ရှုညာကလိုက်ပါရည်လိုက်ကြလိုက်ပေါ့ဗျာရည်မြင့်တော့ကြာမြင့်တယ်ခန္ဓာကပြတဲ့အတိုင်းညာကကောင်းနေပြီးတော့ရေးရေးတင်းတင်းပိုင်ပိုင်နဲ့ဆုံးပြပြီးတော့ဩဒါကြောင့်ခန္ဓာကိုယ်ဟာတကယ်ဆက်စုပ်เสียအသုံးမကြတာအမှန်ပါလားကြည်စံသူကြေးကျူးမွေးကျူးပြူကျူးဆူကျူးနတ်မဲ့ခန္ဓာလားပြင်းညူးစင်ကျူးကြောတော့ကောနတ်မဲ့ခန္ဓာလားဘာသစ္စာလဲအဲ့ဒီနေရာမှာဒုက္ခသစ္စာပေါ်လာလိမ့်အတ္တနောစိတ်တံဥပမိတာဘောဆိုတော့အရှုခံကပြလေးရှုညာကရင်းကျက်လာတော့ဟောဒုက္ခတက်ဒုက္ခမရောမဆွတ်ပါလားဆိုတော့တန်တိတ်ဒီဘောကဆုံးပြတ်တော့ဆုံးပြတ်လဲရောတခါတည်းဒီခန္ဓာညောင်းမှာမချုပ်ဘူးလားချုပ်ဒီကြတော့ပစ္စတံဝိရိတဘောဝိညူဟိပညာရှိတို့ဒီပစ္စတံအတိတိဝိရိတဘောရဟိခံစားရခိုင်ဥထောအောင်သောတပတ္တိမဲ့ရသွားရေဟေးငါရခဲ့တဲ့ကုသိုလ်အမြတ်ဟိဆိုဟိုကသာဓုခေါ်လို့ရပါဟာကိုလုတ်တယ်ကိုတာကိုလုတ်တယ်မဲ့ကိုသာရတယ်တပါးသောပုဂ္ဂိုလ်မရဒါဖြင့်လူတန်ရွှေစဉ်စွန့်တဲ့အလုပ်ဆိုတာတခြားလားဟေးခန္ဓာဉာဏ်ရောက်ကျူးစားရမှာခန္ဓာဉာဏ်ရောက်ကျူးစားရင်တခြားလားတရားကုံတော်6ပန်းနဲ့မြည်အောင်လုပ်ရမှာအလုပ်စဉ်ကအဲ့ဒါပဲရှိတာပဲဘုရားရဲ့တရားအလုပ်စဉ်ကဒီတရားကုံတော်6ပါးပဲဒါကြောင့်ဘာရီပြောနေဝါဆိုင်ပုတ်တွေချိတ်ချင်တာချိတ်အိပတိကောနဲ့တန်ဋိတိကောကြိုက်ရင်အဲ့ဒါဝိပဿနာဉာဏ်ကုန်ပြီဘိုးဘုဆရာတော်ကြီးကဒီတိုင်းနဲ့ဟောသွားတယ်ဘုရားတရားကုံတော်နဲ့အိပတိကောနဲ့တန်ဋိတိကောကြိုက်ရင်ဒါဝိပဿနာဉာဏ်ကုန်ပြီกว่าကိုကပြတဲ့အတိုင်းလိုက်ယူပဲကိုကဆိုင်ပုတ်ချိတ်လို့ရပါမရဘူးဒါဆရာချိတ်ပြီလို့လည်းမဖြစ်ဘူးနော်ကိုကကိုချိတ်လို့လည်းမရဘူးနော်ဒါအိပတိကောနဲ့တန်ဋိတိကောကြိုက်ရင်ဒါအကာလိကောဖြစ်ရင်ဖြစ်အေးကတော့ပြောလို့အခါမလင့်ကျူးပေးတယ်ဆိုတော့လေကိလေသာတိုက်ပွဲနိုင်ရဒါကြောင့်ဘုရားကတန်ရောစဉ်မစွန့်မဲနဲ့မဟာဝိဇ္ဇာကပြီးတော့တန်ရောစဉ်မစွန့်မဲနဲ့ဒုက္ခခတိချုပ်ငိမ့်တဲ့နိဗ္ဗာန်ရောက်ပါမလားဆိုတော့မရောက်ဘူးဆိုတာကတန်ရောစဉ်နဲ့ဆက်နေရင်တော့မရောက်ဘူးစွန့်တဲ့အချိန်မှာမရဘူးလားလာဒေါကိမရနောက်မဟာဝိဇ္ဇာမိတာကရှင်ဘုရားတဲ့လူဟာလူတန်ရောစဉ်မစွန့်မဲနဲ့နတ်ရွာသုတိရောက်နိုင်တရားမကောက်1000မကောက်တသိန်းမကောက်ရောက်တယ်မဒီကြတော့လေဥဒ္ဒါဗျာပြည့်ဖြစ်တော့လေရှင်ဖြစ်တော့လေအကုန်ကြည့်တောင်းကျင်တဲ့ဆုတောင်းမဟုတ်ဆိုတော့ဒီမှာလေတဏှာနဲ့တောင်းတာလေသူကကိုက်နတ်ပြည်ဆိုတာလေခင်ဗျားတို့တရားလားအာသွားနေဒါနဲ့အာသွားနေကြတော့အာသွားကပို့မှာဘောဗျာဟုတ်လားအာသွားချုပ်တဲ့နေရာတာ तू မပို့နိုင်အာသွားနေကြတော့ तू ကမပို့ဘူးလားပို့ဘာလို့ဆိုဒီတဏှာကကြိုက်ခင်ဗျားတို့ကာမသွားလည်းမပါဘူးလားဒိဋ္ဌာသွားဘဝသွားဒါဒီတဏှာသိလို့ဖြစ်တာလားမသိလို့ဖြစ်တာမသိလို့ဖြစ်ရင်အဝိဇ္ဇာသွားလည်းမပါဘူးလားဒါဖြင့်ခန္ဓာနဲ့အာသွားနဲ့တွဲရင်ဟောအာသွားနဲ့ဖြစ်တဲ့နတ်ရွာတုတ်တိရောက်နိုင်တယ်ဒါဒါနပြုပြီးတောင်းသီလပြုပြီးတောင်း
ရောက်တယ်ဗျဒီသားဒီသမီးဒီမြင့်နဲ့ငှက်ပြစ်တော်လဲတကိုင်းနဲ့ဆင်ပြစ်တော်လဲတကျွန်းနဲ့ဖြစ်ရပါလို့ဆိုဒီကြတော့လဲခင်ဗျားတို့တောင်းနေစုဟာဟုတ်သားတယ်ဥထုအောင်တောင်းမှုတောင်းမှုဟုတ်တယ်အားလုံးတောင်းမှုတာကြီးပဲခင်ဗျားတို့ဒီပြည့်ကြောင့်ကြိုက်ဘူးလားဟမ်မတောင်းပေမဲ့ဝင်းနေရအကိုင်းအရေးကြုံရင်ဘယ်သူနဲ့မှသွားခြင်းအရေးကြုံဟောတခါတည်းကငြိမ်းသွားတာပဲသူတို့အကြောင်းအမှန်တန်ကြောက်ဟိုရွှေပြမှတ်ကြောက်တယ်လို့သူတို့တရားမှတ်ကြောက်တင်လိုက်တယ်ဆိုသူတို့နဲ့မဆိုင်တယ်လို့ဘုန်းကြီးကြည့်တယ်လို့ဘယ်သူကြည့်တယ်လို့လေအရေးကြုံရင်ဘယ်သူနဲ့မှတွဲခြင်းလဲစဉ်းစားအာသွားကရှိရလာတာသူကရှင်းနေလို့လာတာမင်းတယောက်တည်းမသွားနဲ့တော့ကြမူးမိုင်နေမခက်ဘူးလားအဖော်လေးနဲ့ပါဟုတ်ပြီသူတို့အဖော်မင်းလာပဲတခါကြီးနိဗ္ဗာန်ကအဖော်နဲ့သွားလို့ရမှာလားမရပါဘူးနဲ့နိဗ္ဗာန်မလိုချင်ဘူးပေါ့လိုချင်ပါလေအဖော်လေးနဲ့သူဘယ်ကလာအဖော်ခေါ်သွားလို့ရမှာလဲစပယ်ခေါ်လို့မရဘူးနိဗ္ဗာန်အခုမဲ့ခင်ပေါင်းနဲ့ကိုသွားမှရမှာပစ္စတံဝရိတဘောဝိညူဟိဝိညူဟိပညာရှိသူဒီပစ္စတံအတိအတိကိုရတဲ့မဲ့ကိုသာလည်းခံစားရမယ်တခါရတာတက္ကမကလည်းခံစားလို့မရဘူးတက္ကမရတာလည်းတခါခံစားလို့မရဘူးကိုရတဲ့မဲ့ကိုသာလည်းခံစားရတဘာသောပုဂ္ဂိုလ်နဲ့မဆိုင်ဘူးနားကြောင့်ရာဟုလာကြတော့ကြည့်ပါလားမဆိုင်လို့ရာဟုလောဝါဒတို့မင်းမဲ့ခင်ဖောင်းနဲ့မင်းလိုက်ခဲ့ငါတော့ကမင်းလိုက်လို့မရဘူးဟိုနတ်ကြီးကြတော့နန္ဒမင်းသားမဆောင်ဘူးလားဆောင်းတယ်လေနန္ဒမင်းသားအခုတော့ပြောကမ္မထမမွေ့လျော်လို့နတ်ကြီးခိုးသွားပါဟောလားကူလေဥထွန်းအောင်ခိုးသွားကျင်တာတကူကမရှိတာခဲ့ငုံမအိမ်ကဒေါ်လာရေကိုဟိုမှာမြောက်အိုရုံနဲ့နှိုင်းကြတယ်တော်တော်ရက်ဆက်တဲ့ကူတော့ပဲဟိုနတ်ပြည်လဲရောက်ရောအမလီကျေးဇူးကြည်လိုက်တာဖြစ်လာမဖြစ်ဘုန်းကြီးတို့မင်းတန်ကြည့်လေဇနပရကလျာဏီနဲ့လက်ထပ်ပွဲကနေသပိတ်ခိုင်းထမ်းခိုင်းပြီးလိုက်ရတာဟိုကဘုနေရာလွန်လို့ဒီနေရာလွန်လို့နဲ့ကျောင်းတော်လဲရောက်တော့သင်္ကန်းဝက်ခိုင်းတော့လားခိုင်းလေနောင်တော်ကြီးဆိုတော့လေဘုရားရဲ့ဆိုတော့ဘုရားရဲ့သိပြီးသားဟုတ်ဗျာဝက်ခိုင်းတော့ဝက်ရရှာဝက်ပြီးကမ္မထမ်းကိုမပြောဘူးတရားအထောက်ရတာကိုမပြောဘူးလူထွက်ဖို့ပဲစိတ်ကူးနေတာအဲ့ဒီမှာတော့ဘုရားကိုယ်မြတ်ကြီးကသူကမ္မထမ်းမပြောပွေတာသေးတော့တကူနဲ့နတ်ပြည်မသွားခင်တောထဲသွားတော့မြောက်ဦးမှပြတာမင်းဇနပရကလျာဏီဒီမြောက်ဦးမှာဘယ်နဲ့ရစ်စစ်ပြောရလီနော်နောင်တော်ဘုရားနဲ့ရစ်စစ်ပြောလိုက်တာမြောက်ဦးမှာလည်းရှင်းပြီဒီကနေတကူနဲ့တကားလည်းနတ်ပြည်6တာမဟုတ်တရားမင်းတန်ခံစားနေတယ်နတ်သမီးတွေကြတော့မျက်တောင်တောင်မခတ်တော့ဘယ်နဲ့လဲညီတော့လမ်းတွေ့တဲ့မြောက်ဦးနဲ့ပဲဟာဇနပရကလျာဏီကမြောက်ဦးပါပဲဟောဇနပရကလျာဏီကိုမြောက်ဦးပြည့်သွားတော့တာပဲလက်ခါတဲ့အပေါ်ကနတ်သမီးကိုတကယ်ကိုဟွာပြုသွားပြန်လာတော့မင်းနတ်သမီးလူချင်းဒီဂါထာရွတ်စုဂါထာပြီးဂါထာကကိုယ်တော့ခန္ဓာခန္ဓာပျောက်ပြက်နေတဲ့အနိစ္စမြင်ဖို့ဒုက္ခမြင်ဖို့အနတ္တမြင်ဖို့ဂါထာသူကနတ်သမီးရလိမ့်မယ်ထင်ပြီးရွတ်တာဘူးလေဥက္ကရာကြီးဘာလူချင်းတို့ပြောဂါထာပြီးတော့ဂါထာတော့တီးပြောင်လို့တော့မဖြစ်ဘူးနတ်သမီးလူချင်းနေတာဟုတ်သဗ္ဗိသင်္ခါရအနိစ္စသဗ္ဗိသင်္ခါရဒုက္ခသဗ္ဗိဓမ္မအနတ္တဒါပါဠိလိုဖြစ်နေဖြစ်ပြသမျှသင်္ခါရဒုက္ခသစ္စာမဒီခါထာပြီးတာတော့ကြဒီခါထာနေသင်္ခါရ၅កောင်ထင်လိုက်တော့သွားလိမ့်မယ်နော်၅កောင်သူ့កောင်ထင်သွားမယ်အဲ့ဒီတော့ဦးဇင်းတို့တရားဓမ္မတွေတကေတန်းကွတော့ပြောတန်ရောစဉ်မစွန့်ပဲနဲ့တော့နတ်ရတုတ်တိရောက်နိုင်တယ်တန်ရောစဉ်စွန့်တဲ့အလုပ်ဆိုတာဘေးကဒါရီသမီးတွေပစ္စည်းဥစ္စာတွေပြောတာမဟုတ်ညံနဲ့ခွာခဲ့ဘူးစွန့်ခဲ့ဘူးဒီတရားထိုင်နေရင်ခင်ဗျားတို့ဟုတ်လားအင်္ဂါရှိတဲ့ခင်မင်းတဲ့ပုဂ္ဂိုလ်တွေစီအာယုံရောက်သွားရင်လည်းဖြစ်ဖြစ်ရှုပါမနိုင်သေးတော့လည်းဖြစ်ဖြစ်ရှုတာပေါ့ဟုတ်တာပစ္စည်းဥစ္စာတွေပေါ့အာယုံရောက်ရင်လည်းဖြစ်ဖြစ်တာရှုဖြစ်မရှုကောင်းတဲ့တရားခင်ဗျားတို့ခန္ဓာကိုယ်ထဲမှာတခုမှမပေါ်မရှုမိမှာလားစိုးရိမ်
မရှုမိရင်ပြိဿသမုပ္ပါတခြားလားတမ်းလားဟေးရှုလို့ရှိရင်တော့ပြိဿသမုပ္ပါမပြတ်ဘူးလားပြတ်ဒါဖြင့်တို့ပြိဿသမုပ္ပါပြတ်တဲ့အလို့ဟာတန်ရောစဉ်စွန့်တယ်လို့ပြိဿသမုပ္ပါဆက်တဲ့လို့ဟာတန်ရောစဉ်နဲ့သွားတွဲတယ်လို့တွဲလို့ရှိရင်တော့ဒုက္ခခန္ဓာတာသမုဒယဟောအဲဖြတ်အောင်လုပ်တယ်လို့ရှိရင်ဒုက္ခခန္ဓာတာဒါဖြင့်ပါဠိတော်အတိုင်းညာဘုရားကတာဝန်ခန္ဓာတော့မင်းတို့ဒုက္ခသိရင်မင်းတို့ပြိဿသမုပ္ပါမင်းတို့ညာနဲ့ဖြတ်ပါဖြတ်နည်းတော့ငါပြီးမယ်ဟောမင်းတို့ကိုယ်ဒုက္ခကိုမသိရင်လို့ရှိရင်တော့မင်းတို့ဒုက္ခထဲမှာပင်လေဝင်မယ်ဆိုတော့ဒါပရိစ္ဆသမုပ္ပါဆက်လန်းလိုက်ရဒါရှိတုန်းကဒီပရိစ္ဆသမုပ္ပါမသိတော့ကိုယ့်ဟာကိုယ်အမှန်နဲ့ထင်တယ်အခုတော့ပရိစ္ဆသမုပ္ပါချိန်ဝင်နဲ့ဆက်လိုက်တော့ကဲဆက်နေတဲ့အချိန်ကဒါနိဗ္ဗာန်သွားပြီးလမ်းပိတ်ဆက်နေတဲ့အချိန်ကနိဗ္ဗာန်သွားပြီးလမ်းပွင့်ဒါဖြင့်ခင်ဗျားတို့မကြိုက်တဲ့ဒီပရိစ္ဆသမုပ္ပါဖြတ်လန်းကိုကျူစားပါကျူစားမှလည်းဥစဉ်တို့တရားဓမ္မတွေဝတ်သုံးပါကြွရဖြစ်တဲ့နိဗ္ဗာန်ဆိုတဲ့တကယ်ချမ်းသာတဲ့သဘောကိုခင်ဗျားတို့ဒီခန္ဓာသုတိစိတ်မကြခင်ညာအဖြစ်မျက်မှောက်ပြုနိုင်တယ်လို့ဆုံးဖြတ်ပါဒီသေမရမယ်လို့မပြောဘူးနော်အာထုပ်ရင်ကိုမြင်ရသေမရမယ်ဆိုအာကိုမထုံတာမဟုတ်ဘူးမဟုတ်ဘူးရှုပွားနေရင်၅ပါးကနေ၈ပါးဖြစ်လို့ရှိရင်၅ပါးကဝတ်တင်တာမြင်၈ပါးကဝတ်ကျွတ်တဲ့နိဗ္ဗာန်သွားမြင်လိမ့်မယ်ဒါတကယ်မြင်သွားတဲ့ဆရာတော်ဘုရားကမြင်နေလိပြီးတာကိုဦးဇင်းတို့တရားဓမ္မမြင်အောင်ကြိုးစားပါလို့တိုက်တွန်းရင်နိုင်သိတဲ့အတွက်တော့ကြအောင်